လူလောကလူဘဝကိုရောက်လာတာနဲ့ပူမဆိုတဲ့ကွဲပြားခြားနားမှုတွေကြောင့်အချစ်ဆိုတာရှိစမြဲပဲဖြစ်ပါတယ်။အချစ်ဆိုတဲ့အရာမရှိခဲ့ရင်လည်းတတ္တလောကဟာစိတ်တုံသွားနိုင်ပါတယ်။တသီတ္တဝါမန္တမြဟာအချစ်နဲ့မကင်းကြပါဘူး။အချစ်နဲ့တည်းကိုဝင်ပြီးချစ်ကြပြီးတဲ့နောက်မှာတော့အိမ်တော်ဘက်ဘဝကျင့်ဖို့ကိုရွေးချယ်ကြရပါတယ်။တာမန်လူအတိုင်းဝိုင်းအနေနဲ့ဘဝလက်တွဲဖို့ကိုပညာတတ်တဲ့သူ၊ဂုဏ်ရှိတဲ့သူ၊ဘွယ်ရတဲ့သူ၊ယာရုရှိတဲ့သူ၊ငွေကြေးချမ်းသာတဲ့သူ၊ရိုးသားတဲ့သူ၊ကျိုးစားတဲ့သူစတဲ့အချက်တွေလောက်ပဲသိနာလည်ပြီးရွေးချယ်နေကြပါတယ်။အဲ့ဒီရွေးချယ်မှုမှာတော့လူအသည့်တက်သက်ရိုးရိုးများသာဖြစ်ပါတယ်။ပညာမျက်စိမပါကြပါဘူး။အဲ့ဒီပညာမျက်စိနဲ့မိမိရဲ့ဘဝကျင့်ဖို့ကိုရွေးချယ်ရမှမသိတာတွေရှိနေကြသလိုသိပေမဲ့လည်းအကြောင်းမျိုးမျိုးကြောင့်မရွေးချယ်ဖြစ်ပဲရှိနေတတ်ကြပါတယ်။အခုဗီဒီယိုကတော့ချစ်သူနဲ့ဘဝခီလန်းကိုရှောက်လန်းကြမဲ့သူတွေဟာမိမိဘဝကျင့်ဖို့ကိုဘယ်နှစ်သားသမီးကိုရွေးချယ်ရင်မိမိအတွက်အသင့်လျော်ဆုံးဖြစ်မယ်ဆိုတာကိုလမ်းညွှန်ပေးပါလိမ့်မယ်။ဒီလိုနဲ့အိမ်တော်ဘဝကျင့်ဖို့ရွေးချယ်တဲ့နေရာမှာဝိရပညာရှင်များဟာမိမိတို့ကျွမ်းကျင်စွာနဲ့ရွေးချယ်ပေးခဲ့ကြတဲ့အင်္ဂဝိဇ္ဇာနီးစနစ်နဲ့တော်၎င်းမဟာဘုတ်နီးစနစ်နဲ့တော်၎င်းတခြားသောနီးနာနေတရာတို့ဖြစ်တော်၎င်းရွေးချယ်ပေးကြပါတယ်။ကိုနရသားသမီးတို့ဟာဒီဗီဒီယိုကိုကြည့်ရှုမှတ်သားလေ့ကျင့်အပြေရှာခြင်းအဖြစ်မိမိနဲ့တင်းလျော်တဲ့အိမ်တော်ဘက်ကိုရရှိကြပါလိမ့်မယ်။မိတ်ဆွေများအနေနဲ့မြမရူရဗေဒင်ပညာရက်ဒီမှာတခြားနီးစနစ်တွေကိုမကြားဘူးမသိဘူးနာမလဲဘူးဓာတ်တွေရှိကောင်းရှိပါလိမ့်မယ်။မဟာဘုတ်ပညာနဲ့ပတ်သက်လို့ကတော့ဘင်္ဂမရဏအထွန်းတိုက်ရာဇပုတိအဓိပတိဆိုတဲ့အဆိုတွေနဲ့နေရာတွေကိုတော့သိသူများကြပါတယ်။ဒီအတွက်ကြောင့်ဒီအရာတွေနဲ့ကတော့နာဝီလိမ့်မှာမဟုတ်ပါဘူး။မိမိမွေးဖွားတဲ့ကောဇာတက်ကရိတ်ကိုတီးပြီးခုနှစ်နှစ်စားပါ။အကျွင်းကိုမဟာဘုတ်တိုင်ထူပြီးမိမိနဲ့အခုလက်ရှိချစ်နေတဲ့သူဟာဘာနည်းသားလဲ။သူ့ကိုယူရင်ဘယ်လိုဖြစ်မလဲ။စတဲ့အဟောပိုင်းတွေကိုကြည့်ပါဥမာအဖြစ်1331ခုနှစ်မွေးတဲ့တနင်္ဂနွေသမီးခင်အုံမဆိုးရဲ့မဟာဘုတ်ကိုတွက်ကြည့်မယ်ဆိုရင်တစ်ကျွင်းဖြစ်ပါတယ်။ဥမာပြထားတဲ့ဇာကွက်ကိုကြည့်ပါ။မိမိရဲ့မဟာဘုတ်တိုင်မှာရှိတဲ့နေနံတွေဟာပုတိ၊ဘင်္ဂ၊မရဏ၊အထွန်း၊တိုက်၊ရာဇ၊အဓိပတိစတဲ့အိမ်တွေမှာမိမိချစ်သူရဲ့နံဟာတနည်းရရမှရှိနေပါလိမ့်မယ်။အဲ့ဒီအခါမှာအခုပြောမဲ့အဟောတွေအရမိမိနဲ့သင်မြတ်မှုရှိမရှိစဉ်းစားပြီးရွေးချယ်ပါ။မိမိရဲ့ချစ်သူရဲ့နေနံဟာပူတီအိမ်မှာရှိနေခဲ့မယ်ဆိုရင်ချစ်သူနှူရဲ့ဘဝခရီးဟာဘယ်သူကမှအားကိုးလို့မရပါဘူးကိုဘဝကိုအားကိုကိုပြီးတုံညာကနေစတင်ပြီးထူထောင်ပြီးတည်ဆောက်ရပါမယ်မိမိရဲ့စိတ်ရောကိုယ်ပါပင်ပန်းခန့်လှောက်ရှားရုန်းကန်ရပြီးချမ်းသာကြီးပွားတိုးတက်အောင်မြင်ဖို့အတွက်ထာဝရတူးခေါ်စဉ်စားကြံစီလှောက်ကန်ရတတ်ပါတယ်ပဝန်ကျင်ရဲ့အထင်သေးအမြင်သေးကဲ့ရဲ့တကြူတဲ့တင်းတွေဒါမှမဟုတ်အပုတ်ချမနာလိုဝန်တိုမှုတွေကြောင့်ဆုံးရှုံးချင်းနှစ်နာချင်းတို့ကိုခံစားရပြီးမှပဲချစ်သူနှစ်ဦးတို့ရဲ့ဘဝဟာတိုးတက်အောင်မြင်ကြီးပွားချမ်းသာခြင်းဒုက္ခကိုရရှိပါလိမ့်မယ်။အရင်ကြီးစွာပေးရတဲ့ချစ်သူကိုရွေးချယ်မိခြင်းဖြစ်ပါတယ်။မိမိချစ်သူရဲ့မွေးနံ့ဟာဘင်္ဂအိမ်မှာရှိနေခဲ့မယ်ဆိုရင်ချစ်သူနှစ်ဦးရဲ့ဘဝခရီးဟာအရာခတ်သိမ်းတို့၌ပြက်ချင်းထွက်ချင်းသဘောတွေနဲ့ပဲကြုံတွေ့ရပါမယ်။ပင်ပန်းဆင်းရဲခြင်းဒုက္ခမျိုးစုံကိုရင်ဆိုင်ရခြင်းမင်္ဂလာမမြောက်သောအိမ်တော်ဖြစ်ခြင်းယုတ်တည့်ရဲ့အိမ်တော်ကြခြင်းမိဘညီကိုမောင်နှမသဘောမတူသောသို့မဟုတ်မတိလိုက်သောအိမ်တော်ရေးမျိုးဖြစ်တတ်ခြင်းပတ်ဝန်းကျင်ရမကောင်းမှုကြောင့်မနာလိုဝန်တိုမှုတွေကြောင့်မိမိအိမ်တော်ရေးလမ်းခွဲမှုများနဲ့ကြုံရခြင်းတပါးသူဤအိမ်ဟောင်းအိမ်ပြတ်တို့၌နေရခြင်းကိုယ်ပိုင်အိမ်မရှိတတ်ခြင်းရှိရင်လည်းမကောင်းခြင်းများကြုံရမယ့်အပြင်ဘဝတစ်လျှောက်လုံးဒုက္ခပင်လယ်ဝေလျက်ရှိနေမှာဖြစ်ပါတယ်ပေးဆက်ခြင်းနဲ့မိမိရဲ့ကိုယ်ကျိုးမဖက်ဒုနကုတဲအိုပြက်မှာနေရပါစီတော့ဆိုတဲ့အချက်စွန်စားမှုတရက်ပဲဖြစ်ပါတယ်မိမိချစ်သူရဲ့မွေးနံ့ကမရဏအိမ်မှာရှိနေခဲ့မယ်ဆိုရင်မိမိရဲ့ချစ်သူဟာမရဏအိမ်မှာရှိနေခဲ့ရင်မိမိတီဆောက်တဲ့အိမ်တော်ကြီးဟာခီးသွွာလာရင်းနဲ့မမျောလင့်ပဲစုံတွေ့ပြီးယူဖြစ်ခဲ့ခြင်းသို့မဟုတ်ပတ်ဝန်းကျင်ကိုအရွယ်တိုက်ပြီးယူခဲ့တဲ့အိမ်တော်ကြီးမျိုးဖြစ်တတ်ခြင်းမခံကျင်စိတ်နဲ့ကြခဲ့တဲ့အိမ်တော်ကြီးမျိုးကိုဖန်တီးတတ်ပါတယ်အိမ်တော်ကြီးမှာများစွာသောအနောက်ရှက်ကိုကြုံတွေ့ရမယ်မိမိရဲ့အိမ်တော်ကြီးဟာဖောင်စည်းရင်ရေငတ်လေလော်ရင်တက်ကြိုးဆိုသလိုပဲကံမကောင်းအကြောင်းမလားဖြစ်ပြီးချစ်ခကြီးတခြားမှာဘလောက်ပဲကြိုးစားရုန်းကန်တီဆောက်ပေမဲ့လည်းပတ်ဝန်းကျင်ရဲ့မကောင်းမှုတွေကြောင့်တယောက်နဲ့တယောက်နားလည်မှုနဲ့ချစ်ခဲ့ကြပေမဲ့လည်းအမမတင်ပဲခွဲကွာခြင်း၊ကွဲကွာခြင်း၊ရှင်ကွဲသို့မဟုတ်တေကွဲကွဲခြင်းတွေနဲ့ရင်ဆိုင်ရတတ်ပါတယ်။ဤပန်းညိုကချူချင်ပါလျက်ကဲနဲ့စားကဖြတ်တဲ့အချစ်ရည်မျိုးပဲဖြစ်ပါတယ်မိမိချစ်သူရဲ့နေနံကအထွန်းအိမ်မှာရှိနေခဲ့မယ်ဆိုရင်ဒီချစ်သူနှူးဟာအိမ်ကြီးချင်းကောင်းလို့လင်ကောင်းရသူတွေပဲဖြစ်ပါတယ်။ပတ်ဝန်းကျင်မိဘဆွေမျိုးညီကိုမောင်နှမတို့ရဲ့ကောင်းမှုစည်းရုံးမှုတို့ကြောင့်ကြားတဲ့အိမ်အောင်ရေးမျိုးဖြစ်ပါတယ်။မိမိတဲ့ရုပ်ရည်ပညာယာတုငွေကြေး
စည်းစိမ်ဂုံသိမ်မြင့်တဲ့လူတွေနဲ့ရတတ်ပါတယ်။ဆိုင်ကော်လို့ခြုံပေါ်ရောက်တဲ့အိမ်တော်ရေမျိုးပဲဖြစ်ပါတယ်။တနာကျင်နာတက်ခြင်း၊ငဲ့ညာထောက်ထားမှုရရှိခြင်း၊ကိုချင်းစာခြင်း၊နားလေသဘောပေါက်ခြင်း၊ခွင်းလွတ်နှစ်သက်တက်ခြင်းစတဲ့အင်္ဂါရက်တွေမိမိကပြည့်စုံနေမှဆိုရင်ကြမ်းမြေတာယာတဲ့ဒုက္ခနဲ့ပြေဝတဲ့အိမ်တော်ရေမျိုးဖြစ်ပါလိမ့်မယ်။အထုံးကွင်းမှာရှိတဲ့နေသားနေသမီးကိုရှာဖွေပြီးရယူနိုင်ခဲ့မှဆိုရင်အိမ်တော်ရေကံအလွန်ပဲကောင်းလာပါတယ်။မိမိချစ်သူရဲ့နေနံဟာတိုက်အိမ်မှာရှိနေခဲ့မယ်ဆိုရင်ဒီချစ်သူနှစ်ဦးဟာတဦးကိုတဦးနားလည်မှုရှိခြင်းခွင့်လွတ်တတ်ခြင်းတနာကျင်နာတတ်ခြင်းပြုံးပျော်ရွှင်လန်းစွာနဲ့နေထိုင်တတ်ခြင်းအိမ်တော်ရေးတိမ်သိမ်းမှုကျွမ်းကျင်ခြင်းဥစ္စာပစ္စည်းကိုစောက်စည်းတတ်ခြင်းချွေတာစုဆောင်ခြင်းစတဲ့အချက်တွေရှိတဲ့အတွက်ကြောင့်နှစ်ဦးစလုံးကိုယ်စိတ်နှစ်ပါးချမ်းသာခြင်းသားသမီးညီကိုမောင်နှမအပေါင်းအသင်းမိတ်ဆွေတင်ကားပေါ်များခြင်းတိုက်တိုက်ဝုန်းဝုန်းနေထိုင်ရခြင်းလူတန်းခြင်းဘေးကန်းစွန့်ကြဲခြင်းနှစ်ပတ်မိဘဆွေမျိုးညီအစ်ကိုမောင်နှမတို့ကိုစောက်ရှောက်ခြင်းအမှုပညာအလပါတို့၌အကြိုက်တူခြင်းသွားတူလာတူကုသိုလ်ပြုလက်အတူစသဖြင့်စိတ်တူကိုယ်တူချစ်တဲ့သူတို့တိုးတက်ကြီးပွားချမ်းသာတတ်ကြပါလေ။ဒို့ဝိမဲ့အပြောပါလိုက်စားမှုအချစ်ရေးအိမ်တော်ရေးဖောက်ပြန်ခြင်းတွေရှိတဲ့အတွက်ကြောင့်မကြာခဏစိတ်တော်ကရောက်ခြင်းနဲ့အိမ်တော်ရေးလမ်းခွဲမှုတွေဖြစ်တတ်ကြပါလေ။တချို့ကလင်းပြိုင်မရပြိုင်စနစ်တွေနဲ့နေထိုင်တတ်ကြပါလေ။မိမိရဲ့ချစ်သူရဲ့နေနံဟာယာဇအိမ်မှာရှိနေခဲ့မယ်ဆိုရင်အချစ်ကောင်းဆောင်အချစ်ဆရာအချစ်ရဲ့ကြီးကဲသူအောက်ချုပ်သူလမ်းညွန့်သူအဖြစ်နဲ့သူကချစ်လာတတ်ပါတယ်။ဩဇာပေးတတ်ပါတယ်။မကြာခဏထာဝရသူမန်ငါမန်အတိုက်ခံနေပြောရင်းအမျော်မြင်ကြီးမားမှုတွေကြောင့်ကြီးပွားခြင်းချမ်းသာခြင်းတိုးတက်အောင်မြင်ခြင်းတွေရမယ်။မကန့်ကျင်စိတ်နဲ့လောက်ကင်ဆောင်ရွက်တတ်ခြင်းမပြောပါလောက်သောကိစ္စကိုပုံကြီးချဲ့တတ်ခြင်းမာမာနရှိခြင်းမိဘညီကိုမောင်နှမနဲ့ပတ်ဝန်းကျင်တို့ကိုအရွယ်တိုက်တတ်ခြင်းအယူတန်ဝါဒရှိခြင်းတွေရှိတဲ့အတွက်ကြောင့်အမြဲတမ်းတူးနဲ့တူးအစင်မပြေမှုတွေကြုံရခြင်းကြီးပွားချမ်းသာလို့တဲ့ဆန္ဒနဲ့စွန့်စားလောက်ကင်တက်ခြင်းခရီးသွားခြင်းတွေမကြာခဏရှိတတ်ပါတယ်။ပြည်တွင်းပြည်ပခရီးသွားများနေခြင်းကြောင့်မကြာခဏခွဲခွာနေရခြင်းဒီလိုသွားလာမှုတွေများတဲ့အတွက်ကြောင့်အိမ်တော်ဇက်များတက်ခြင်းလို့ရှိတတ်ပါတယ်။တကူပေါင်းဆန်တက်တဲ့စိတ်ဓာတ်ရှိခြင်းဇီးစားကြောင်ခြင်းမလဲရှုပ်လောက်တက်ခြင်းမိမိကိုယ်ကိုအထင်ကြီးခြင်းမိမိသာလျှင်အမှန်တရားလို့ယူဆတတ်ခြင်းဒီဘာချမ်းသာလို့တော့လောဘစိတ်တင်ပေါ်ကြော်ကြားလို့တော့မာနစိတ်ကာမလိုက်စားလို့တော့မောဟစိတ်များကိုအဓိကထားတတ်သူဖြစ်တဲ့အတွက်ကြောင့်ဘဝရဲ့ပျော်ရွှင်ချမ်းမြေ့တာယာခြင်းတို့ကိုအပြည့်အဝရရှိခံစားလိမ့်မှာတော့မဟုတ်ပါဘူးမိမိချစ်သူရဲ့နေနံဟာအဓိပတိအိမ်မှာရှိနေခဲ့မယ်ဆိုရင်ပေါ်လွင်တင်ရှားမှုကိုလိုလားတဲ့ချစ်သူလူကြီးလူကောင်းဆန်ဆန်နဲ့မိမိကိုနားလဲတတ်သောခွင့်လွတ်ခြင်းနဲ့နှစ်သိမ့်တတ်သောအိမ်တော်ဘက်ဖြစ်ပြီးလူတို့ရဲ့ချစ်ခင်မှုကိုရရှိတတ်မယ်မိဘကဲသို့သော၎င်းအကူအမကဲသို့သော၎င်းမိကောင်းဆွေမတို့ကဲသို့သော၎င်းဆရာသမားကဲသို့သော၎င်းစိတ်မျိုးတွေရှိတဲ့သူတွေဖြစ်ပြီးတခါတရံမိမိရဲ့စန္ဒနဲ့မကိုက်ညီသလိုဖြစ်တတ်ပါလေမိမိကိုပိတ်ပင်ဟန်တာတတ်မှုရှိသလိုတချို့ကိစ္စတွေမှာတိုက်တွန်းအားပေးတတ်ခြင်းကြီးကျူးဂုံပြုတ်တတ်ခြင်းရှိတဲ့အတွက်ကြောင့်ပျော်ရွှင်ချမ်းမြေ့ရမယ်အကြောင်းတစ်ခုခုကြောင့်မိမိရဲ့စိတ်ဓာတ်ကျဆင်းနေတဲ့အခါမှာအားပေးခြင်းကူညီခြင်းပေးမခြင်းဘဝကိုရင်ဆိုင်ရုန်းကန်ကြိုးစားတဲ့နေရာမှာဤသူကူအမြနဲ့ဘဝရဲ့ဆင်းရဲခြင်းခက်ခဲခြင်းတို့ကိုလက်တွဲဖြေရှင်းပြီးကြံ့ကြံ့ခံနိုင်တဲ့သူဖြစ်ပါတယ်။သမုဒိယနယ်ကျိုးတွေတွေ့တာမျက်နှာပွဲကောင်းတဲ့အတွက်ကြောင့်မိမိအပေါ်မှာအနစ်နာခံခြင်း၊ကိုကြိုးစွန့်တက်ခြင်း၊လင့်ဝတ်မယားဝတ်တို့ခြေပွန်ခြင်းတို့နဲ့ပြည်စုံတတ်ပါတယ်။အဓိပတိမှာရှိတဲ့နိဗ္ဗာန်သာသမီတို့ကိုရွေးချယ်မိမယ်ဆိုရင်လူဒန်းခြင်း၊ဘေးကန်းစွန့်ကြဲခြင်း၊ဘာသာရေးလိုက်စားခြင်း၊သာသနာပြုခြင်း၊ဇီးပွားရေးရည်မှန်းချက်အကြံကြီးမားသူဖြစ်ခြင်းတို့ကြောင့်ဒီအိမ်တော်ရေးမျိုးရရှိတဲ့သူဟာအလွန်ပဲကံကောင်းလာပါတယ်ဒီလိုပဲမိမိတို့ရဲ့မဟာဘုတ်ခွင်တွေမှာရှိတဲ့နေရာဌာနတွေကနေနံနဲ့ပတ်သက်ပြီးမိမိကြုံတွေ့ရမယ့်အကြောင်းအကျိုးတွေကိုတင်ပြခဲ့ပြီးမဲ့လဲမိမိရဲ့နေနံတွေကအကယ်၍ဘင်္ဂနဲ့မရဏတို့မှာရှိနေခဲ့ရင်လဲကောင်းကျိုးတွေညော့နေပြီးဆိုးကျိုးတွေပိုလာတတ်ပါတယ်ဒါကြောင့်ဝိဒအမြင်ရှိနေသူတဦးအနေနဲ့မိမိရဲ့အကျင့်စရိုက်တွေကိုပြုပြင်နိုင်ခဲ့မယ်ဆိုရင်ဘင်္ဂနဲ့မရဏရဲ့ဆိုးကျိုးတွေနည်းပါးနိုင်ပါတယ်ဗီဒီယိုရဲ့အစမှာဖော်ပြခဲ့တဲ့တစ်ကျွင်းမဟာဘုတ်ပိုင်ရှင်တနင်္ဂနွေသမီးအုံမာဆိုးဟာဘင်္ဂဘွားဖြစ်တဲ့အတွက်ကြောင့်မဟာဘုတ်အထက်တန်းပုဂ္ဂိုလ်ကိုရရင်တော့ကောင်းကျိုးကိုပြေဝစွာခံစားရလိမ့်မှာမဟုတ်ပါဘူးဒီနေရာမှာမှတ်ချက်ကတော့ဆိုးကျိုးတွေကိုကောင်းကောင်းခံစားရမယ့်သူတွေကတော့တနင်္ဂနွေတစ်ကနန်းသမားဘင်္ဂမရဏမှာရှိတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေဟာအိမ်တော်ရေးကန်ညံ့သူတွေဖြစ်ကြပါတယ်အကယ်၍ပုတိမှာရှိတယ်ဆိုရင်တော့90ရာခိုင်နှုန်းညံ့ကြပါတယ်ဒါကြောင့်မိတ်ဆွေများလဲမိမိတို့ရဲ့မဟာဘုတ်တိုင်ကိုတွက်ချက်ပြီးတင့်တော်မဲ့အိမ်တော်ဘက်ကောင်ကို
ရွေးချယ်နိုင်ပါတယ်။မိတ်ဆွေများအားလုံးအိမ်တော်ကြီးအညံ့ညီပြောက်ပြီးမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ကြပါစေ။